သာသနာတော်နှစ်2555ခုနှစ်ကောဇာတက္ကရာ1383ခုနှစ်ပြာသူလာပြီကျော်14ရက်2011ခုနှစ်ဇန်နဝါရီလ22ရက်ရန်ကုန်တိုင်းဒေသကြီးစမ်းချောင်းမြို့နယ်မုံလုံးဆောင်ကုန်းမြောက်ရက်ကွက်တရဏသင်္ကလမ်းမိသားစုတို့ဤ54ချိန်မြောက်ဆွမ်းအောင်ပွဲနှင့်ပထမချိန်မြောက်ဓမ္မပူဇာတပင်၌ဟောကြားအပ်သောအကောင်းဆုံးဘာသာတရားအကြောင်းတရားဒေသနာတော်ဒီကနေ့ညဓမ္မတပင်ခန္ဓာကိုရှေးဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုပြုကာတိကျဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တောတိဒုက္ခရာနိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသည်ဖြင့်နာထအမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်အသင်္ချာတို့ဖြင့်တော်လဲအပေမေယံရည်အတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာသက်ချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီဆွန်ញကြီးဟုကျတိထဝေငါးသွဲအစုအလုံးခဲရင်တော်မူတော့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အာထုတ်တော်မူရသည်ဖြစ်ပေခေရန်လက်ချေမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍကျိခတ်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတတ္တဝါများရင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောသာသနာတဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုန်ပေါင်းခါသည်ဖြင့်နာထအမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းအကောင်းဆုံးဘာသာတရားလောကမှာဟောပြောတဲ့ဘာသာတရားတွေမြောက်များစွာရှိတယ်ဟောပြောထားတဲ့ဘာသာတရားတွေမိမိတို့ယုံကြည်ရာအကြောင်းတစ်ခုကိုခြေပြုပြီးတော့ဘာသာတရားအမျိုးမျိုးကိုဘာသာတရားကိုတည်ထောင်တဲ့ပုဂ္ဂိုလ်တွေကဟောပြောကြတယ်ဟောပြောချက်တွေဆုံးမသွန်သင်ချက်တွေအမှန်တမ်းများတယ်ဒီကနေ့ခေတ်မှာတော့ဘာသာကြီး၄ခုလို့ဒီလိုပြောကြကမ္ဘာဘာသာကြီး၄ခုအပြင်မှာအကြီးလို့မဆိုရတဲ့အခြားဘာသာတရားတွေလည်းများစွာရှိသေးတယ်မြတ်စွာဘုရားသခင်ကိုရောမြတ်လက်ထက်တော်အခါကာလတုန်းကတော့ဘာသာကြီး6ခုလို့ပြောရမယ်သဘောရှိတယ်ဘုရားဘာသာကိုထည့်မယ်ဆိုရင်ဘာသာကြီး9ခုလို့ပြောရမကရာတိုင်းမှာထွန်းကားတဲ့ဘာသာတရားတွေလွန်ခဲ့တဲ့နှစ်ပေါင်း2500ကမကရာတိုင်းမှာလူသိများပြီးတော့ကိုးကွယ်သူနောက်လိုက်ပုဂ္ဂိုလ်တွေများပြားပြီးလိုက်နာကြကြတဲ့ဘာသာတရားတွေဟာ9မျိုးရှိတယ်လို့ချုပ်အားဖြင့်ခေါင်းဆောင်တွေကိုရည်ညွှန်းပြီးတော့ပြောတဲ့စကားအဲ့ဒါကို
မြတ်စွာဘုရားကိုတရားဟောဖို့ရလာရောက်ပြီးတော့တောင်းပန်တဲ့တံပတိပြမကြီးကတောင်းထည့်သွင်းပြီးတော့ပြောသွားတာရှိတယ်ပါတုရဟောတိမဂရေတုပုပ္ပေဓမ္မောအတုတ်တော်သမလေဟိစိန္ဒိတောဆိုပြီးတော့မကရာတိုင်းမှာဘာသာတရားတွေအများကြီးထွန်းကားလျက်ရှိပါတယ်တဲ့ဟောအမျိုးမျိုးပုံပုံကြံစီပြီးတော့ဟောပြောထားတဲ့ဘာသာတရားတွေများများစွာရှိပါတယ်တဲ့အဲ့ဒီဘာသာတရားမြောက်များစွာတွေနဲ့တဏှာဝကလွတ်ထွက်ဖို့မတရားနိဗ္ဗာန်လမ်းကြောင်းပေါ်ရောက်ဖို့ဆိုတာမပြည့်စုံမရောက်နိုင်ဘူးဒါကြောင့်မို့နိဗ္ဗာန်တရားကြီးဖွင့်တော်မူပါလို့မြတ်စွာဘုရားဖရာဖြစ်ခါစားကတရားဟောဖို့တံပတိပြမကြီးတောင်းပန်နေတယ်မယ်ဒီစကားလေးပါတယ်ပေါ့အဲ့ဒီမှာပတုရဟောတိမဂရေတုပုပ္ပေဓမ္မောအတုတ်တော်သမလိဟိစိန္ဒိတောမကရာတိုင်းမှာဘာသာတရားတွေအများကြီးထွန်းကားခဲ့တယ်ဆိုရင်ဘာသာတရားတွေကဘာသာတရားတွေတုံးလို့ပြောလို့ရှိရင်ပုရဏကတ္တဗရဲ့အကရိယဝါဒဒါဘာသာတစ်ခုပဲသူဟောပြောတဲ့ဘာသာတရားကအကျဉ်းချုပ်ပြောရမယ်ဆိုရင်ကုသိုလ်အကုသိုလ်ဆိုတာမရှိဘူးကံတရားဆိုတာမရှိဘူးကံတရားမရှိသည့်အတွက်ကြောင့်လုပ်လို့မရဘူးလို့ဆိုတယ်အကရိယဝါဒမဖြစ်နိုင်ဘူးလုပ်လို့ဖြစ်နိုင်တဲ့အရာမဟုတ်ဘူးလို့ဆိုတယ်အကရိယဝါဒကိုသူဟောပြောခဲ့တာဒါခုခေတ်သူ့အနေထားနဲ့ပြောမယ်ဆိုရင်အကရိယဝါဒဘာသာပေါ့အကရိယဘာသာလို့ဒီလိုပြောကုသိုလ်အကုသိုလ်ကိုလက်မခံဘူးလူတွေရဲ့လောက်ရကုသိုလ်အကုသိုလ်ဆိုတာမရှိဘူးကုသိုလ်အကုသိုလ်မရှိသည့်အတွက်ကြောင့်ကုသိုလ်အကုသိုလ်ရဲ့အကျိုးတရားဆိုတာဘယ်မှာရှိလဲမရှိဘူးလို့အဲ့လိုခေါ်တဲ့ဘာသာဝါဒအဲ့သူမှလည်းနောက်လိုက်နောက်ပါတွေအများကြီးရှိတယ်သူ့ဝါဒကိုလက်ခံယုံကြည်တဲ့ပုဂ္ဂိုလ်များစွာရှိတယ်ယုံကြည်ကိုးကွယ်တဲ့ဘာသာဝင်တွေအများကြီးရှိတယ်နောက်တစ်ခါမက္ခလိခောတလဆိုတဲ့ဆရာကြီးကလည်းဘာသာဝါဒတစ်ခုဟောပြောတယ်သူကဘာပြောတော့ဆိုလောကမှာကောင်းတာဖြစ်ဖြစ်ဆိုးတာဖြစ်ဖြစ်ဘာအကြောင်းမှမဖြစ်ဘူးမရှိဘူးသူဆိုးခြင်းလို့ဆိုသူကောင်းခြင်းလို့ကောင်းလူတွေရဲ့လုံလဝိရိယဆိုတာဘာမှမရှိဘူးသူဖြစ်ခြင်းတဲ့အချိန်ဖြစ်လိမ့်မယ်ဆိုတဲ့အယူဝါဒကိုခေါ်ပြောတာသူရဲ့အယူဝါဒကိုအဟိတုကဝါဒလို့လည်းခေါ်တယ်တခါတရံကျတော့တန္တာရသုဋ္ဌိဝါဒလို့ခေါ်တယ်တဏှာရဲလဲပြီးတော့နှစ်စီလို့ရှိရင်လူတွေဟာအလို့လျောက်တဏှာဥကလွတ်ကြမှာဒီကြားထဲမှာဘာမှလုပ်လို့မရဘူးလို့ဆိုတဲ့အဲ့ဒီဝါဒကိုသူတွင်နေဟောတာအဲ့တော့အဟိတုကဘာသာတရားလို့ပြောလို့ရတယ်သို့မဟုတ်တန္တာရသုဋ္ဌိဘာသာတရားလို့ဒီလိုပြောလို့ရတယ်ဟောနောက်တစ်ခုကတော့အစိတခေတကမ္မလဆိုတဲ့ဆရာကြီးသူကဘာဟောတော့ဆိုလို့ရှိရင်ကံတရားရဲ့အကျိုးအလုံးကိုညှင်းပယ်ဟိုဘဝဒီဘဝဟိုလောကဒီလောကအကုန်ညှင်းပယ်ထားတယ်မရှိဘူးလို့ညှင်းဆိုထားတယ်သိရင်အလုံးဟာပြီးရောဘာမှလုပ်เสียမလိုဘူးသိရင်မြေကြီးပဲဖြစ်မယ်ဆိုတဲ့ဒီဝါဒမျိုးပေါ့အဲ့ဒါကိုနတ္ထိကဝါဒလို့ခေါ်တယ်သူ့ဝါဒကိုနတ္ထိကဘာသာသို့မဟုတ်ဥစ္စေတဝါဒဥစ္စေတဝါဒဆိုတာပြတ်သွားရင်တခါတည်းပြတ်တာနောက်ထပ်ပြန်မလာဘူးလို့ဆိုလို့တယ်အပြီးပြတ်တော့သွားအပြီးငြိမ်းသွားအပြီးချုပ်သွားဘယ်တော့မှပြန်မလာဘူးဆိုတဲ့ဝါဒလူတယောက်ဟာသေဆုံးသွားပြီးရင်ဘယ်တော့မှပြန်မဖြစ်တော့ဘူးပြီးပြီဒါနောက်ဆုံးပဲဒီလိုဝါဒနော်ဥစ္စေတဝါဒလို့ခေါ်အဲ့တော့သူကလည်းသူ့ဘာသာစကားဘာသာတရားကိုနတ္ထိကဘာသာတရားသို့မဟုတ်ဥစ္စေတဘာသာတရားလို့ဒီလိုပြောလို့ရတယ်နောက်တစ်ခုကျတော့ပကုဋ္ဌခိစ္ဆာယနာပကုဋ္ဌခိစ္ဆာယနာထာဝရမြဲတဲ့ကာယကြီး
9မျိုးရှိတယ်ဆိုတာလူတွေရဲ့အသက်အပြင်ဒုက္ခဒုက္ခချမ်းသာတာဆင်းရဲတာဒါလည်းချမ်းသာတာလည်းသူကသူတတ်တတ်ဆင်းရဲတာလည်းသူကသူတတ်တတ်ရောလို့မရဘူးပထဝီအာဘောတေဇောဝါယောဆိုတဲ့ဒီ၄ခုကလည်းရောလို့မရဘူးလူတွေရဲ့အသက်ဇီဝဆိုတာလည်းတခြားတွေနဲ့ရောရှက်လို့မရဘူးဒါတွေကအိဋ္ဌထာဝရတောင်တကြီးလို့အမြဲရှိနေမဲ့အရာတွေဖြစ်တယ်လို့ဒီဝါဒကိုဟောတဲ့တတ္တဝါဒယူဆဟောပြောတဲ့ပကုဒ္ဒကိစ္ဆယနာရဲ့တတ္တဘာသာတရားဆိုတာလေဒီချိန်တုန်းကထွန်းကားခဲ့တာပဲနောက်တစ်ခုကဘယ်သူတုံးဆိုတော့နိခန္ဓနာတပုဒ်ဒီကနေ့ခေတ်မှာတည်းပဲအိန္ဒိယမှာဒီဘာသာတရားအခုချိန်ထိရှိတော့မယ်ဒီကနေ့ခေတ်တော့နိခန္ဓလို့မခေါ်ဘူးနိခန္ဓဝါဒလို့မခေါ်ဘဲနဲ့ဘယ်လိုခေါ်တော့ဆိုဂျိန်းဝါဒလို့ခေါ်တယ်အိန္ဒိယနိုင်ငံဗုဒ္ဓဂယာဘုရားဘူးသွားဘူးတဲ့ပုဂ္ဂိုလ်တွေဂျိန်းဘုန်းကြီးကျောင်းတွေတွေ့ပါလိမ့်မယ်ဗာရာဏသီဣတိပတနာဓမ္မစကြာဟောတဲ့နေရာမှာဂျိန်းကျောင်းရှိကောသမိပြည်မှာလည်းပဲဂျိန်းကျောင်းရှိဂျိန်းဘုန်းကြီးတွေရှိတယ်သူတို့ကအဝတ်မို့ဖို့ပိုလစ်လက်နေတာနှစ်ခိုင်းရှိတယ်အခုတော့အဝတ်တဲ့ခိုင်းကိုဆွေတံပရလို့ခေါ်တယ်ဆွေတံပရဆွေတအံပရအဝတ်ဖြူကိုဝတ်တယ်အဝတ်မို့တဲ့ခိုင်းကိုဓိရှံပရလို့ခေါ်တယ်ဓိရှဓိတအံပရအယမျက်နှာပဲသူတို့ရဲ့အကာယံရှိတယ်လို့ပြောတာနော်အယမျက်နှာနဲ့ပဲကာယံထားတယ်လုံးဝမဟုတ်ဘူးဘာလို့လဲဆိုပိုင်ဆိုင်မှုအလုံးပင်သူဘာမှမပိုင်မွေးရပါတော့သူပိုင်မပိုင်ပဲနဲ့မဖြစ်လို့ဒါပိုင်နေတာသူကဘာမှမပိုင်နေတာနော်နောက်မှတိုးတာဆိုတခုမှမယူဘူးပေါ့အဝတ်လည်းမဟုတ်ဘူးတိုးတော့အစာတော့စားပါတယ်မစားသေးတော့မှာနော်အဝတ်တော့မဟုတ်ဘူးဘာလို့လဲဆိုပိုင်ဆိုင်မှုကိုသူစွန့်ပယ်အပရိက္ခဟလို့ခေါ်ပိုင်ဆိုင်မှုအလုံးကိုစွန့်ပယ်ထားတယ်အဲသူကဘာတွေပြောတော့လို့ဆိုလို့ရှိရင်နော်မကောင်းမှုအကုသိုလ်မှန်သမျှရှောင်ရမယ်မကောင်းမှုအကုသိုလ်မှန်သမျှကိုခါတွက်ဖြတ်စီရမယ်ဆိုတဲ့မကောင်းမှုအကုသိုလ်နဲ့ပတ်သက်တဲ့အချက်၄ချက်၄ဘက်၄ထံကနေထိမ့်သိမ်းဆောက်ရှောက်ခြင်းလို့ဆိုတယ်စတုယာမတံဝရစတုယာမတံဝရအဲ့ဒီစတုယာမတံဝရဆိုတဲ့ဝါဒကိုခေါ်တာဒါနိခန္ဓဝါဒနိခန္ဓဘာသာတရားတို့မှာခိလိတာဆိုတဲ့အနှောင်ဖွဲ့တွေအထုံးဖွဲ့တွေမရှိဘူးလို့ဒီလိုဟောပြောတဲ့ဘာသာတရားနောက်6ခုမြောက်ဘာသာတရားကဘယ်လိုလဲဆိုသင်္ဆေယပေလဋ္ဌဗုဒ္ဓဆိုတဲ့ဆရာကြီးရဲ့ဟောပြောချက်သူ့ရဲ့ဟောပြောချက်ကတော့အမရဝိခေပဝါဒလို့ခေါ်တယ်သူကတော့ကြောက်တတ်တယ်ကြောက်တတ်တော့သူကရှောင်တိန်တယ်ဘာတစ်ခုမှမပြောနော်ရှောင်တိန်တဲ့ဝါဒသူ့ဝါဒအရှောင်တော့တော်တော်ကောင်းတဲ့ဝါဒပဲအဲ့ဒါပြပိုက်တွေရဲ့ရှောင်တိန်မှုဝါဒဘယ်လိုတက်ပြီးမေကုန်းနေမေးသူကရှောင်လိုက်တာပဲအဲ့ဒါကြောင့်မို့သူ့ကိုအမရာဝိခေပအမရာဆိုတာ5မျိုးလို့ပြောတယ်ခုခေတ်ရှိမရှိတော့မသိဘူးခေါ်လွဲနေလို့နေမှာဖမ်းလိုက်ရင်ရှရုပ်ဆိုလွတ်သွားတယ်လက်ထဲကချောပြီးဘယ်တော့မှဖမ်းလို့မရဘူးလို့ဆိုတာဖမ်းမှုအမတမခက်တဲ့5မျိုးလို့ဒီလိုပြောနောက်တနည်းကအမရာဆိုတာမဆုံးနိုင်ဘူးဘယ်တော့မှမပြီးဘူးသူနဲ့သွားဆွေးနေလို့ကတော့အဆုံးဘယ်တော့မှမတတ်ဘူးနော်အဲ့ဒါလို့ရှောင်တိန်နဲ့ဝါဝိခေပဆိုတာဟိုဘက်တိန်လိုက်ဒီဘက်တိန်လိုက်ဟိုဘက်ရှောင်လိုက်ဒီဘက်ရှောင်လိုက်နဲ့ဖမ်းလို့ကိုမမိတဲ့ဝါဒမျိုးအဲ့ဒီဘာသာကလည်းရှိသေးတယ်သူမေးခြင်းဒါကုသိုလ်လားလို့ဆိုကုသိုလ်လို့လည်းမဆိုလိုပါဘူးဒါဖြင့်အကုသိုလ်လားလို့ဆိုအကုသိုလ်လို့လည်းမဆိုလိုဘူးတဲ့ဒါဖြင့်ကုသိုလ်တဝဲအကုသိုလ်တဝဲလားဆိုအဲ့လိုလည်းမဆိုလိုဘူးဒါဖြင့်မဟုတ်ဘူးလားလို့မဟုတ်ဘူးလို့လည်းမပြောဘူးတဲ့ဟောအဖြေမထုတ်ဘူးအဲ့ဒီလိုအဖြေမထုတ်တာဘာလို့လဲဆိုရင်သူကမှားသွားမှကြောက်လို့လေသူကနဲတဲ့သူ
သူ့ဘာသာတရားကလည်းသေးတဲ့ဘာသာတရားမဟုတ်ဘူးရှင်သာရိပုတ္တရာအလောင်းရှင်မမောက္ကလအလောင်းတို့ကသူ့ဘာသာထဲမှာဝင်ခဲ့ဘူးတယ်ပထမဆုံးကရှင်သာရိပုတ္တရာတို့ရှင်မောက္ကလအလောင်းတို့ဥပတ္တိတ္တတို့ကောလိတတို့ဆိုတာအဲ့ဒီအမရဝိခိပဘာသာဝင်နေနောက်ကျမှဗုဒ္ဓဘာသာပြောင်းသွားတာပထမအဲ့ဒီဝါဒတွေဝင်ပြီးတော့လေ့လာခဲ့တဲ့ပုဂ္ဂိုလ်တွေပဲအဲ့တော့လောကမှာဘာသာတရားတွေကအမှန်မှများတယ်ရှင်းတော့အခုကိဘာသာတရားတွေကတော့အလုံးသိနေကြတာဆိုတော့အထူးမပြောတော့နော်ရှင်းကလည်းဘာသာတရားတွေရှိတယ်အခုကိမှလည်းဘာသာတရားတွေတစ်ခုနဲ့တစ်ခုမတူညီတဲ့ဘာသာတရားတွေရှိတယ်ကဲအဲ့ဒီဘာသာတရားတွေကအကောင်းဆုံးဘာသာတရားကိုရွေးအကောင်းဆုံးဘာသာတရားရွေးရင်ကိုယ့်ဘာသာကိုအကောင်းဆုံးလို့ပြောကြမှာပေါ့အဲ့ဒါလို့ရွေးလို့မရဘူးအဲ့ဒါလို့မရွေးနဲ့အဲ့လိုရွေးလို့ရှိရင်သူကလည်းသူ့ဘာသာအကောင်းဆုံးပြောမှာပဲကိုယ်ကလည်းကိုယ့်ဘာသာအကောင်းဆုံးလို့ပြောမှာပဲအဲ့တော့အဲ့ဒီလိုစံနဲ့မရွေးဘူးဒီပြင်စံတစ်ခုနဲ့ရွေးရနော်ဘယ်ဘာသာဟာအကောင်းဆုံးဘာသာတရားလဲစကားလုံးလေးလောက်ပဲအနည်းငယ်ကွဲပြားတာဘာသာတရားဆိုတာဘာသာရေးခေါင်းဆောင်တွေကဟောပြောတဲ့ဘာသာတစ်ခုကိုတည်ထောင်တဲ့ပုဂ္ဂိုလ်တွေရဲ့အဆုံးအမဩဝါဒဟောပြောသွန်သင်ချက်လို့ဒီလိုဆိုလို့တယ်အဲ့ဒီဟောပြောသွန်သင်မှုကိုဘာလို့ခေါ်တော့ဆိုသခတလို့ခေါ်တယ်နော်အခတအခတဆိုထုတ်ပြောတာဟောတာထုတ်ဖော်တာဟောကြားဥပမာပဲဆိုတော့သခတမှာသူ့ကိုဖြုတ်လိုက်လို့ရှိရင်အခတဟောပြောချက်မဂ္ဂလိဂေါတလရဲ့ဟောပြောချက်ကပါတော့ခုနပြောတဲ့အတိုင်းစင်ကြယ်တာတို့ညစ်နွမ်းတာတို့ကောင်းတာတို့ဆိုးတာတို့ဆိုသူကသူဖြစ်တာတဏှာဘဝတတန်းစီတဲ့အခါအလုံးဟာဆုံးသက်သွားလိမ့်မယ်တန္တာရတုတ်တိသို့မဟုတ်အဟိတုကဝါဒဒါသူရဲ့ဟောပြောချက်ပဲအခါတာအဲ့ဒီဟောပြောတဲ့အတိုင်းဟုတ်မဟုတ်အဓိကထားဟောတော့ဟောတာပဲဟောတဲ့အတိုင်းတကယ်ဟုတ်သလားဟုတ်ဖို့ကအရေးကြီးတာလေစကားဆိုတာတော့ပြောလို့ရတာပေါ့ဆိုပါစို့သတင်းစာတဲ့တို့ဂျာနယ်တဲ့တို့ခုခေတ်မှာဟုတ်နမူနာတစ်ခုပြောချင်သတင်းစာတဲ့ပါတယ်ဂျာနယ်တဲ့ပါတယ်လို့ဆိုတိုင်းတချို့ကိစ္စဟုတ်ကဲ့လားမဟုတ်တာတွေရှိသေးတယ်လေမှားပြီးရေးတာမျိုးရောမရှိဘူးလားရှိတတ်တယ်အဲ့တော့မှန်ကန်မှုပေါ်မှာခြေခံပြီးတော့ပြောမှသက္ခတဖြစ်တယ်အကြားနဲ့ရေးတာတို့တဆင်ကြားလို့ရေးတာတို့ဟုတ်တယ်ထင်လို့ရေးလိုက်တာတို့ဒါမျိုးတွေထင်ပြီးတော့ပြောလိုက်တာကိုယ်တိုင်သိတာမဟုတ်ပဲနဲ့ဟောပြောတဲ့ဘာသာတရားတွေနားထဲမှာလာကြားလို့ကောင်းကင်ကတမန်တော်ကပြောလိုက်လို့နော်ဟိုအတန်ဒီအတန်ကြားလို့ကောက်ပြီးတော့မှတ်ထားတဲ့ဘာသာတရားအဲ့ဒါဆိုတော့ပြောတဲ့ပုဂ္ဂိုလ်ကမမှန်ဘူးဆိုလို့ရှိရင် तू ဟောတာတက္ခတဖြစ်ပါမလားမဖြစ်ဘူးပြောတဲ့အတိုင်းဖြစ်ဖို့အမှန်တမ်းအရေးကြီးတယ်ဘာသာတရားတစ်ခုပြောတဲ့အတိုင်းဖြစ်ပြောတဲ့အတိုင်းမဖြစ်ဘူးဆိုလို့ရှိရင်တက္ခတမဖြစ်အဲ့တော့တက္ခတဖြစ်တဲ့ဘာသာတရားဆိုတာဘုန်းကြီးတို့တွေလူတိုင်းကတော့ဘာသာဝင်တိုင်းကတော့ကိုယုံကြည်ရာဘာသာကိုအကောင်းဆုံးလို့ပြောအဲ့ဒါနဲ့ပတ်သက်ပြီးတော့အာဇီဝကသုတ်တံဆိုတာအင်္ဂုတ္တရနိကေမှာရှိတယ်လူတိုင်းရှာပြီးတော့ဖတ်လို့ရတယ်အဲ့ဒီသုတ်တံအာဇီဝကသုတ်အဲ့တော့ဘုန်းကြီးတို့ဟောတာပြောတာဟာပိဋကတ်တော်တွေကထုတ်ပြီးတော့ကင့်လျော်ရာအချိန်အခါနဲ့တိုက်လျော်တဲ့တရားမျိုးလူတွေအတွက်ဖဲအသုံးဝင်မဲ့တရားမျိုးတရားမှန်တယ်များတော့အသုံးဝင်တာကြီးပါပဲမဝင်ဘူးလို့မရှိပါဘူးသို့တော်လည်းအချိန်အခါလိုက်အဆင့်တန်းလိုက်လက်တွေ့သုံးချလို့ရတဲ့တရားလေးတွေရှာကြံပြီးတော့ဘုန်းကြီးတို့ရွေးချယ်ဟောတာမြတ်စွာဘုရားဟောထားတဲ့တရားတွေအမှန်တမ်းများတယ်အင်္ဂုတ္တရနိကေတစ်ခုတည်းတည်းမယ်
တုတ်ပေါင်း9000ကျော်ရှိတယ်နဲတယ်မှမဟုတ်တာတပည့်ခန္ဓာပေါင်း8400ရှိတဲ့ထဲကထုတ်နှုတ်ပြီးတော့အကျဉ်းချုပ်အနှစ်သာရကိုထုတ်ပြီးတော့ရှင်းလင်းဟောကြားတာကိုဟောတဲ့တရားမဟုတ်ဘူးဘုရားဟောတဲ့တရားနော်ဘုရားဟောတဲ့တရားကိုရှင်းလင်းတဲ့အခါရှင်းလင်းထားတဲ့ထိုကျမ်းဂန်တွေကိုကြည့်ပြီးထိုသုတ်တန်နဲ့ညှိပြီးတော့ကိုယ့်ရဲ့ရှင်းလင်းချက်ဟာလည်းမှားယွင်းမှုမရှိအောင်တတိထားပြီးတော့ဟောကြားရတာအဲ့တော့ဒီအာဇီဝကသုတ်တန်ဆိုတာကောတံပိပြည်မှာဂောတိတယုံဆိုတဲ့အကြောင်းရှိတယ်ဖယားလက်ထက်တုန်းကအိန္ဒိယနိုင်ငံမှာကင်ဒမ်ကြီး၄ခုရှိထင်ရှားတဲ့ကင်ဒမ်ဘုရင်နိုင်ငံတော်၄ခုရှိအဲ့ဒီ၄ခုတည်းကအကြီးဆုံး2ခုကမဂရအင်္ဂမဂရအုပ်စိုးတဲ့ဗိမိတာရရဲ့နိုင်ငံကာတိနဲ့ကောသလတိုင်း2တိုင်းကိုအုပ်စိုးတဲ့ကောသလမင်းရဲ့နိုင်ငံဒီ2ခုကအကြီးဆုံးပဲဒါခုခေတ်အိန္ဒိယနိုင်ငံကြီးတစ်ခုလုံးအုပ်နိုင်တာမဟုတ်ဘူးသူတို့နယ်လေးတွေအခုအိန္ဒိယနိုင်ငံကြီးပိုကြီးတယ်လို့ပြောရမှာနော်အာသောကမင်းကြီးအုပ်ထားတောင်မှပဲအိန္ဒိယမြောက်ပိုင်းတစ်ချမ်းလောက်တင်အုပ်နိုင်တာတောင်ပိုင်းမပါဘူးအာသောကမင်းကြီးကကာလင်္ဂလို့ဆိုတဲ့တောင်ပိုင်းကရကတာကနေတောင်သွားလိုက်တဲ့အခါဩရိတပြည်နယ်ဆိုတာရှိတယ်အဲ့ဒီမှာကာလင်္ဂဆိုတာရှိတယ်အဲ့ဒီကာလင်္ဂနားမှာသူကဒီကာလင်္ဂတိုင်းကိုကျူးကျော်တိုက်ခိုက်တုန်းကလူသိန်းပေါင်းများစွာအသက်ဆုံးရှုံးသွေးချောင်းစီးတယ်အဲ့ဒါမှကြီးကျယ်တဲ့စစ်ပွဲကြီးတခုအဲ့ဒီစစ်ပွဲကြီးအကြောင်းနဲ့ပတ်သက်ပြီးတော့အဲ့ဒီနားမှာဒဝလခိရိဒုံဂီရိဆိုတဲ့ဒုံဂီရိလို့ခေါ်တယ်ထင်ပါတယ်ဒဝလခိရိဆိုတဲ့တောင်ရှိတယ်အဲ့ဒီပေါ်မှာဂျပန်ကငြိမ်းချမ်းရေးဖရားတဆူလာတည်ထားရှိတယ်အဲ့ဒီတောင်ခြေမှာအတောကမင်းကြီးရေးထိုးထားတဲ့ကြောက်စာတွေရှိတယ်အဲ့ဒီတောင်ခြေနားမှာသူကတိုက်ပွဲအကြီးအကျယ်ဖြစ်တော့အဲ့ဒီနားမှာဒဝလခိရိတောင်နားလေးမှာချောင်းကြီးတစ်ခုရှိတယ်အဲ့ဒီချောင်းကြီးကသွေးရဲရဲหนีသွားတာတိုက်ပွဲကအမြဲတမ်းကြီးတတ်တာဖြတ်တာတွေအမြဲတမ်းများတော့အဲ့ဒီတိုက်ပွဲလဲပြီးရောအတောကမင်းကြီးကတန်ဝေကရသွားတာနောက်ထပ်စစ်မတိုက်တော့ဘူးဆိုပြီးအဲ့ဒီနောက်မှာသူဟာစစ်တိုက်တာတွေရပ်ပလိုက်တယ်ပထမတုန်းကစိတ်ကြမ်းကိုချမ်းအလွန်ကြမ်းလို့စန္ဒာတောကလို့ခေါ်တယ်အမြဲတမ်းကြမ်းတမ်းတဲ့အဲ့တော့စန္ဒာကိုမှန်အောင်ရေးအခုခေတ်မှာစလုံးနဲ့နားငယ်နဲ့ဓာတ်ချိုက်နဲ့ရေးလို့ရှင်စန္ဒာကလာမင်းလို့အဓိပ္ပာယ်ရတယ်နာကြီးနဲ့ထားရင်ကောင်းနဲ့ရေးရင်ကြမ်းတမ်းတယ်လို့အဓိပ္ပာယ်ရတယ်နော်ထူးထူးဆန်းဆန်းသွားပြီးတော့စလုံးမပေါင်းနေနဲ့ရိုးရိုးပေါင်းတာပေါင်းနာမည်မဲ့လို့ရှင်စန္ဒာဆိုရင်လဖြစ်မယ်ဟိုစန္ဒာဆိုရင်အကြံပဋ္ဌာန်းဖြစ်သွားမယ်နော်တချို့ကထူးထူးဆန်းဆန်းစလုံးပေါင်းနေတယ်လေနာကြီးတို့လာကြီးတို့ခါကြီးတို့ ਨੇ ပေါင်းပြီးကြီးကျင်တာဟုတ်ကြီးကျင်တာနေလကိုရေးထားတာတောင်မှပဲနေကလည်းနာကြီးကြီးနဲ့နေထားတယ်လကလည်းလာကြီးကြီးနဲ့လထားတယ်နော်အဲ့တော့အခရာအကြီးရှိတဲ့အခရာတွေကရှိသေးတယ်နော်ကာကြီးရှိတယ်ခါကြီးရှိတယ်ကာကြီးကတော့ကငယ်လို့တော့မရှိပါဘူးနော်ခါကြီးကငယ်တာရှိတယ်လာကြီးလငယ်နာကြီးနာငယ်ဒါရှိတယ်ကာကြီးကြတော့ဘာလို့ကငယ်မရှိရသလဲအဲ့ဒီမှာစန္ဒာလို့ဆိုရယ်နာမည်ရှိရတတ်ပြီးစန္ဒာတောကအလွန်ကျမ်းတဲ့ဘုရင်ကြီးလို့ဒီလိုပြောကြတာရဲဆက်ဆက်တတ်တယ်ဘလောက်ထိအောင်သူအာနာရဖို့အတွက်သူအဖေးသူအမေခွဲမင်းသားတွေတရားတတ်ဖြစ်တာသူနော်မင်းသားတရားတတ်ဖြစ်တာတတ်ဖြစ်ပြီးသူအာနာယူတာအဲ့ဓမ္မချမ်းတန်းတယ်ဗမာတွေကသာတိရိဓမ္မသောကရာဇာနဲ့ဆိုတခြင်းတွေဆိုနေပထမတော့ကအလွန်ချမ်းတဲ့လူကြီးတတ်တယ်ကာလိန်ကစစ်ပွဲကြီးတိုက်တဲ့အခါမှာလည်းအကြီးကျယ်သေးတယ်အဲ့ဒီနောက်ပိုင်းတော့သူတန်ဝေရသွားသူ့လက်နဲ့ဘယ်သူမှအသက်မထွက်စေတော့ဘူးတရားသဖြင့်သာအုပ်ဆိုးတော့မယ်လက်နဲ့မအုပ်ဆိုးတော့ဘူးလို့ဆိုတဲ့အခါကျတော့မှ
ဓမ္မာတောကတရားနဲ့အုပ်စိုးတယ်ဓမ္မဝိဇယတရားနဲ့ပဲအောင်နိုင်အောင်လုပ်တော့မယ်ဥပဒေနဲ့ပဲအုပ်ချုပ်တော့မယ်ဒီလိုဖြစ်သွားတယ်လက်နဲ့မအုပ်ချုပ်တော့ဘူးဒါအလောကမင်းကြီးရဲ့ဇလန်တစိတ်တသိတာအဲ့ဒီမှာဘုန်းကြီးတို့ရောက်သွားတော့ကဒီတောင်ဂီရိဆိုတဲ့နေရာနားမှာအလောကမင်းကြီးရဲ့ကျောက်စာတွေသူထိုးထားတဲ့ကျောက်စာတွေရှိတယ်အဲ့ဒီနေရာမှာအကြီးအကျယ်စစ်ပွဲကြီးဖြစ်ခဲ့တာလူသိန်းပေါင်းများစွာသိန်းချီပြီးတော့ပေါ့လေလူတွေသိန်းချီပြီးတော့သေသွားတယ်အဲ့ဒီတိုက်ပွဲမှာဒဏ်ရာရတာတွေလည်းအများကြီးအဲ့ဒီနောက်တော့ဒီတိုက်ပွဲမျိုးတွေကိုသူမတိုက်တော့ဘူးတဲ့အဲ့ဒီထိအောင်ကသူပိုင်တာအိန္ဒိယတောင်ပိုင်းသူမပိုင်ဘူးနော်အိန္ဒိယနိုင်ငံကြီးရဲ့တောင်ပိုင်းဆိုဟိုဘက်ကျတော့အန္ဒရာပရာဒေ့ရှ်တို့မဒယာပရာဒေ့ရှ်တို့ဟောတမီနာဒူးတို့ဆိုဟောက်တောင်ဘက်အဖျားအဲ့ဒီပဲနိုင်ငံကြီးကအကြီးအဲ့ဒီထက်ပဲမြတ်စွာဘုရားလက်ထက်ကတော့အင်္ဂါနဲ့မဂရနှစ်တိုင်းကိုအုပ်ချုပ်တဲ့ဗိမိတာရကာသီနဲ့ကောသလနှစ်တိုင်းကိုအုပ်ချုပ်တဲ့ကောသလနောက်တစ်ခါကောတံပီပြည်ကိုအုပ်ချုပ်တဲ့ဥဒေနစန္ဒပိဇောတအဝန္တိတိုင်းနော်အဝန္တိတိုင်းကိုအုပ်ချုပ်တဲ့စန္ဒပိဇောတဥစေနီပြည်ကိုအုပ်ချုပ်တဲ့စန္ဒပိဇောတလို့ဒီလိုမင်း၄ပါးထင်ရှားတယ်ပေါ့အဲ့ဒီခေတ်ကဒါကဧကရိဘယင်တွေက၄ဦးရှိတယ်ကျန်တာတွေကဝေတာလီတို့မန္လတို့တကြတို့ဆိုတာကအုပ်စုလိုက်အုပ်ချုပ်တဲ့လူတွေကဏရာစာအလှဲ့နဲ့အုပ်ချုပ်တာသူတို့ကခုခေတ်လို့ပြောရင်ပါလီမန်စနစ်ပေါ့အိုလီဂါကီ system လို့ခေါ်တဲ့ဤစနစ်နဲ့သူတို့ကအုပ်ချုပ်တယ်သူတို့ကတော့ monarchical system လို့ခေါ်တယ်ဧကရိဘယင်စနစ်နဲ့အုပ်ချုပ်တာဒီလေးခုအဲ့တော့ဒီကောတံပီဆိုတဲ့အခုဒီသုတ်တံဖြစ်ပေါ်လာတဲ့နေရာကောတံပီဒီကနေ့ခေတ်လည်းပဲအဲ့ဒီနာမည်လေးရှိသေးတယ်ကိုရှံပီလို့ကလားတွေကခေါ်တယ်ခင်းကမြင့်တဲ့ရမုဒ္ဒပြည်အစုံလေးမှာအဲ့ဒီမျိုးရှိတယ်အဲ့ဒီမျိုးကနေ့ခေါ်တာတော့ဘာခေါ်တော့ဆိုအလဟာဘတ်လို့ခေါ်တယ်အလဟာဘတ်အိန္ဒိယရောက်ခုတဲ့လူတွေတွေ့လိမ့်မယ်အဲ့ဒီမှာဂောတိတိုင်အကြောင်းကိုလည်းဂောစီတာရံလို့ဆိုပြီးတော့ကျောင်းရာတစ်ခုရေးထားတာတွေ့တယ်ပေါ့ရှိတယ်မြေကမ်းခြေဘက်မှာအဲ့ဒီကျောင်းနေရာမှာရှင်အာနန္ဒာသတင်းသုံးနေတော့အာဇီဝကဘာသာဆိုတာခုနဘာသာကြီးတွေထဲမှာမပါဘူးဘာသာလေးတွေပါသေးရှိသေးတယ်အာဇီဝကဆိုတာချိုးချိုးချမ်းချမ်းနဲ့အချင်းချင်းနဲ့ပုဂ္ဂိုလ်တွေအသက်မွေးဝမ်းကြောင်းကအမတန်မှဆင်းရဲတယ်တပအကျင့်တွေကျင့်ပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးတွေအာဇီဝကအဲ့ဒီအာဇီဝကဘာသာတရားရဲ့တပိတာဝကဖြစ်တဲ့တက္ကရာတယောက်ဆိုလိုတာကအာဇီဝကဘာသာကိုကိုးကွယ်တဲ့တပိတာဝကတယောက်ကရှင်အနန္ဒာစီကိုလာပြီးတဲ့အခါကျမှသူကမေးခွန်းလေးတွေမေးတာပေါ့သူမေးခွန်းလေးတွေကစိတ်ဝင်စားစရာပေါ့သူကဗာမေးတာတော့ဆိုအရှင်ဘုရားတဲ့ဘသူတွေရဲ့ဘာသာတရားဟာအကောင်းဆုံးဘာသာတရားဖြစ်ပါသလဲသူမေးတဲ့မေးခွန်းတိုက်ရိုက်ပြန်ဆိုမယ်ဆိုလို့ရှိရင်ဘသူတွေဟာတရားကိုမှန်မှန်ကန်ကန်ဟောတယ်လေဟောပြောတဲ့ဘာသာတရားဘယ်ဘာသာတရားဟာမှန်ကန်တယ်လေဘယ်တရားဟာမှန်ကန်တဲ့တရားလို့ပြောရမလဲဒီလိုဆိုလိုတာပေါ့နော်အဲ့တော့ဘယ်တရားမှန်တယ်ဆိုတာဒါအကောင်းဆုံးဘာသာတရားဘယ်ဘာသာတရားလဲလို့ဒီလိုမေးလို့ရင်ပဲဒါပထမမေးခွန်းနော်ဘသူတွေရဲ့ဘာသာတရားဟာအကောင်းဆုံးဘာသာတရားဖြစ်ပြီးတော့မှန်ကန်တဲ့ဘာသာတရားဖြစ်ပါသလဲတဲ့နောက်တစ်ခုကဘယ်သူတွေကမှန်ကန်တဲ့လမ်းစဉ်အတိုင်းသွားနေပါသလဲလောကမှာကြည့်လေဘာသာတရားဟောပြောထားပြီမဲ့လို့ဘာသာတရားအတိုင်းကျင့်တဲ့ပုဂ္ဂိုလ်ကျင့်မှမလားလူတိုင်းဘုရားဘာသာဝင်နေရောဘုရားဘာသာဟောထားတဲ့အတိုင်းအကုန်ကျင့်ရင်လားမကျင့်ဘူးလေနော်အခြေခံလေးတောင်မှပဲအကုန်ပြည့်စုံအောင်မကျင့်နိုင်တဲ့ပုဂ္ဂိုလ်တွေမင်းဘာသာဝင်နှုံးလို့မေးရင်ဘုရားဘာသာဝင်ပဲပေါ့သို့တော့ဘုရားဘာသာဖရာရဲ့အဆုံးအမဩဝါဒဘလောက်ထိလိုက်နာတော့ဆိုတဲ့အခါကျတော့သူလိုက်နာကြမှာလိုက်နာမှာလေအဲ့တော့ဘယ်ပုဂ္ဂိုလ်ဟာမှန်မှန်ကန်ကန်လိုက်နာကျင့်သုံးနေတယ်လေတဲ့
ဘယ်ပုဂ္ဂိုလ်တွေကဘာသာတရားကိုမှန်မှန်ကန်ကန်လိုက်နာကျင့်သုံးသူဘာသာတရားအတိုင်းလိုက်နာကျင့်သုံးသူလို့ပြောနိုင်တယ်လေဟောနောက်တတိယမေးခွန်းကြတော့ဘယ်ပုဂ္ဂိုလ်တွေဟာလှုပ်တင်လှုပ်ထိုက်တာတော့ကိုပြီးပြီးဆုံးအောင်လှုပ်ပြီးသူတွေလို့ပြောနိုင်တယ်လေဘာသာရေးကိစ္စကိုဘယ်ပုဂ္ဂိုလ်တွေဟာအပြီးအသက်လှုပ်ထားတဲ့လူတွေလဲလို့ဘာသာအဆုံးအမတရားကိုလုံးဝပြီးပြီးဆုံးအောင်လိုက်နာပြီးဖြစ်တဲ့ပုဂ္ဂိုလ်တွေကဘယ်ပုဂ္ဂိုလ်တွေလဲလို့ဟောဒီမေးခွန်းလေးမေးတာသူမေးတဲ့မေးခွန်းလေး၃ခုဘယ်ဘာသာတရားဟာအကောင်းဆုံးဘာသာတရားဖြစ်တယ်လဲဘယ်ဘာသာဘယ်ပုဂ္ဂိုလ်တွေဟာဘာသာတရားကိုလိုက်နာကျင့်သုံးနေတာလဲဘယ်ပုဂ္ဂိုလ်တွေကဘာသာတရားကိုအပြီးသက်အောင်မြင်မြင်လိုက်နာကျင့်သုံးပြီးဖြစ်ပါတယ်လေတဲ့ဟောဒီအဲ့ဒါလို့မေးခွန်းမေးလာလို့ရှိရင်ဘုန်းကြီးတို့တွေကိုလည်းပဲဘယ်ဘာသာအကောင်းဆုံးလို့မေးလို့ရှိရင်ကိုယ့်ဘာသာကိုယ်အကောင်းဆုံးလို့ပြောခြင်းပြောမိကြမှာပေါ့နော်ရှင်အာနန္ဒာကတတိထားတယ်မဖြေဘူးအဲ့ဒါလို့နော်သူ့ကိုပဲပြန်မေးတယ်ဒါလိမ္မာကျွမ်းကျင်မှုလို့ခေါ်တယ်မိကုံးနဲ့ပတ်သက်ပြီးတော့လိမ္မာကျွမ်းကျင်မှုဖြေဆိုတဲ့အခါရှင်အာနန္ဒာအဲ့ဒီအချိန်မှာဒီတုတ်တန်ဟောတဲ့အချိန်မှာမြတ်စွာဘုရားပြိဋိဘံစံပြီးတဲ့အချိန်ဖြစ်ကောင်းဖြစ်လိမ့်မယ်ဘာလို့လဲဆိုဘုရားပြိဋိဘံစံပြီးတဲ့နောက်ပိုင်းမှာရှင်အာနန္ဒာဟာကောသံဘီမှာနေတာများသွားတယ်နောက်ပိုင်းကောသံဘီကိုသွားနေတာများတယ်ကောသံဘီနဲ့ပတ်သက်တဲ့သုတ်တန်တွေရှိတယ်တခါတည်းတချို့သုတ်တန်တွေကဘုရားပြိဋိဘံစံပြီးမှဒီထဲကိုမှတ်တမ်းတင်ထားတာဘုရားပြိဋိဘံမစံခင်ကဘုရားကိုယ်တိုင်ဟောတော်တဲ့သုတ်တန်တွေရှိတယ်ဘုရားရှိတုန်းကရှင်အာနန္ဒာတို့ရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ရှင်မာကတ္တဗတို့စတဲ့ယဟန္တာတွေဟောတဲ့သုတ်တန်တွေလည်းရှိဘုရားမရှိတဲ့နောက်မှာဟောတဲ့သုတ်တန်တွေလည်းရှိတယ်သို့တော်လည်းဘသူဟောတယ်ဆိုတာရောင်းလဲလဲမလုပ်ဘူးတိတိကျကျပါတယ်စပေဆိုတာအဲ့လိုတိကျတစ္ဆာရှိရဘုရားမဟောဘဲနဲ့ဟောတယ်လို့ဖော်ပြထားတာမရှိစေရဘူးရှင်သာရိပုတ္တရာဟောတာကိုဘုရားဟောမလို့ရဘူးရှင်မောက္ကလန်ဟောတာကိုဘုရားဟောမလို့ရဘူးရှင်သာရိပုတ္တရာဟောတာရှင်သာရိပုတ္တရာဟောတာပဲရှင်မောက္ကလန်ဟောရင်ရှင်မောက္ကလန်ဟောတာရှင်အာနန္ဒာဟောရင်ရှင်အာနန္ဒာဟောတာပိဋကတ်မှာဒီလိုတိတိကျကျအပြောင်းအလဲမလုပ်ဘူးအရှိတိုင်းမူရင်းအတိုင်းဖော်ပြထားတာဒါမို့ယုံကြည်စိတ်ချဒါမို့ authentic Buddhist literature လို့ဒီလိုခေါ်ကြတာ authentic တကယ်အစစ်မှန်မူရင်းတချို့ကြတော့ပြင်းစင်ထားတဲ့အခါပုံနေပြက်ကိုကြိုက်တာရေးကိုလိုတာဆွဲထက်အဲ့ဒါမျိုးတွေဖြစ်လာတယ်ပေါ့မြတ်စွာဘုရားဒီပိဋကတ်သုံးပုံထေရဝါဒမြန်မာနိုင်ငံမှာရှိတဲ့ထေရဝါဒပိဋကတ်ဒီနေရာမှာလည်းပဲဘုဒ္ဓလူတွေကသုံးနေကြတယ်ခုတရားဝဲတောင်ထေရဝါဒတရားဝဲထေရဝါဒဟာဒီမှာဟောသမျှတရားဝဲထေရဝါဒကြီးပဲမဟာယာနမှာဗမာပြည်မရှိတာနော်အဲ့တော့ဒီဝိသေသနာတကယ်ကတော့ထဲ့เสียမလို့လောက်တဲ့ဝိသေသနာပဲပေါ့မြန်မာပြည်ကထေရဝါဒသာသနာကိုလက်ခံယုံကြည်တဲ့နိုင်ငံပဲမဟာယာနသာသနာမြန်မာပြည်မှာမရှိဘူးလေထေရနိုင်ငံတွေကမြန်မာနိုင်ငံရဲ့ထိုင်းရဲ့ကမ္ဘောဒီးယားရဲ့လာအိုရဲ့သီရိလင်္ကာရဲ့ဒီအဓိကဒီ၅နိုင်ငံပဲပေါ့ဒီနိုင်ငံဒီ၅နိုင်ငံလက်ခံထားတဲ့ပိဋကတ်ထေရဝါဒပိဋကတ်ပဲပေါ့အခြားဒီတရုတ်တို့တရုတ်ပြည်တို့ကိုရီးယားတို့ဂျပန်တို့ဆိုတာမဟာယာနသူတို့လက်ခံတဲ့ပိဋကတ်နဲ့ဒီကလက်ခံတဲ့ပိဋကတ်တူတာလည်းရှိမတူတာလည်းရှိအဝတ်အစားအစားပြီးတော့꿰တယ်သူတို့ကဘောင်းမီရှည်နဲ့အင်ကြီးရှည်နဲ့စတိုင်ကြကြဝတ်တယ်ဒီကတော့ပခုံးကြီးတစ်ဖက်ဖော်ပြီးစောင်းကြီးပတ်ထားတယ်လို့ပတ်ထားနော်သူတို့လည်းဒါမကြိုက်လို့ပြင်တာနဲ့တူပါလေချစ်ရဒီကတော့မပြင်ရဘူးအရင်တိုင်းထားနော်ပခုံးကြီးတစ်ဖက်ဖော်ထားပြီးတော့အဝတ်ကြီးပတ်ထားဒါလူပေါ်ကာစဝတ်တဲ့အဝတ်မျိုးပဲဒါတွေ့ဘူးကြပါလိမ့်မယ်ဗမာပြည်မှာလည်းပဲဟိုတကယ်ကိုတောခေါင်ခေါင်မှနေတဲ့လူမျိုးတွေပါလေဆိုရင်ဒီလိုကြီးစောင်းကြီးပတ်ထားတာပဲလေနောက်အာဖရိကနိုင်ငံတချို့တွေဆိုရင်စောင်းကြီးဒီလိုပတ်ထားတာဒီလိုပတ်ထားတာတွေရှိတယ်ဒါရှေးကြဆုံးအဝတ်ပဲခုခေတ်တော့ဒီဇိုင်းတွေလှလှနဲ့အဝတ်တွေချုပ်လိုက်ကြတာပြောနေတော့နော်စတိုင်ကရိုးရိုးတယ်မကဘူးအမျိုးကိုစုံနေအောင်ဒီဇိုင်းတွေအဲ့ဒီမှာ
ဟိုလိုမလှရင်ဒီလိုမလှရင်ဟိုလိုတခါတလေကျတော့အလှကိုကြော်သွားတဲ့အခါကျတော့တော်တော်ဆိုးတဲ့အဝတ်ကြီးတွေလည်းပဲ fashion လုပ်ပြီးပြနေတာတွေတွေ့ရတယ်ကိုမျက်စိကပဲမလှတာလားသူတို့ကမလှတာလားတော့မသိဘူးပေါ့နော်အဲ့တော့ဒီဇိုင်းတွေအမျိုးမျိုးပြောင်းသွားတယ်မပြောင်းတာဘုန်းကြီးဒီဇိုင်းပဲဘုန်းကြီးဒီဇိုင်းကတော့ကတုံးနဲ့ပခုံးတစ်ဖက်ဖော်ထားတာအဲ့ဒါဘုန်းကြီးဒီဇိုင်းပဲနော်ဘယ်တော့မှပြောင်းလို့မရဘူးဒီဟာဗမာပြည်ကမှမပြောင်းတာဟိုနိုင်ငံတွေကတော့အကုန်ပြောင်းထားပြီးပြီပြောင်းကုန်ပြီအေကောင်းပြီအဲ့ဒီမှာထေရဝါဒဆိုတာတခြားကိုပြောတာမဟုတ်မြတ်စွာဘုရားတရားတော်တွေကိုပြင်ဆင်ချက်မလုပ်ဖဲနဲ့ဘုရားဟောတဲ့အရှိကိုရှိတိုင်းနောက်ထပ်မတိုးရဘူးနံပါတ်1ကမပြင်ရဘူးထပ်မထည့်ရဘူးအရှိတိုင်းလက်ခံဒီမူ3ချက်နဲ့ဆုံးဖြတ်ထားတာကိုထေရဝါဒလို့ခေါ်တာထေရဆိုတာဘယ်သူတွေခေါ်တာတော့ဆိုသာသနာရဲ့ဂေထာနော်ထေရဆိုတာခိုင်မာတာဂေထာပေါ့တကယ်ကိုခိုင်မာတဲ့ဘာသာတရားနဲ့ပတ်သက်ပြီးတော့ခိုင်မာတဲ့ယဟန္တာပုဂ္ဂိုလ်ကြီးတွေထေကြီးဝါကြီးတွေကနေပြီးတော့ဆုံးဖြတ်ထားတဲ့အတိုင်းလိုက်နာကြရတဲ့ဝါဒကိုထေရဝါဒလို့ခေါ်တာဒါကိုပြောတာအဲ့တော့ထေရဝါဒကမထေတွေကဟောတဲ့ဝါဒဒီလိုဆိုလိုတာမဟုတ်ဘူးသူတို့ကဆုံးဖြတ်ထားတာဖះဟောတဲ့အတိုင်းသူကမပြင်ရဘူးဟောတဲ့အတိုင်းလိုက်နာရမယ်နော်ပြုပြင်ပြောင်းလဲမှုမလုပ်ရဘူးဆိုတာဒါသူတို့ဆုံးဖြတ်ချက်အဲ့ဒီအတိုင်းလိုက်နာတာကိုထေရဝါဒလို့ခေါ်တာပဲတခြားကြောင့်ထေရဝါဒခေါ်တာမဟုတ်ဘူးအဲ့တော့ပိဋကတ်ထဲမှာအရှိတိုင်းဟောပေါ်ထားတယ်အဲ့တော့ဒီနေရာမှာရှင်အနန္ဒာကိုအာဇီဝကဘာသာဝင်ရဲ့တပည့်တူကနေပြီးရှင်အနန္ဒာကိုမေးတာဒီမေးခွန်းလေး3ခုမေးလိုက်တယ်အရှင်ဘုရားတဲ့ဘယ်ဘာသာဟာအကောင်းဆုံးလဲဘယ်ဘာသာတရားဟာအကောင်းဆုံးဘယ်ပုဂ္ဂိုလ်တွေဟာဘာသာတရားကိုလိုက်နာကျင့်သုံးတယ်လို့ပြောနိုင်တယ်လဲဘယ်ပုဂ္ဂိုလ်တွေဟာလှုပ်တယ်လှုပ်ထိုက်တာလှုပ်ပြီးသူတွေလို့ပြောနိုင်တယ်လဲဆိုရင်ဒီမေးခွန်းလေး3ခုမေးတာမေးတဲ့အခါကျတော့ရှင်အနန္ဒာကဘာပြောတော့ဆိုအေးဒီမေးခွန်းနဲ့ပတ်သက်ပြီးတော့မင်းကိုငါမေးမယ်တဲ့မင်းကြိုက်တဲ့အတိုင်းဖြေတဲ့မင်းကြိုက်တဲ့အတိုင်းဖြေငါပြန်မေးမယ်တဲ့ဟောသူပြောတာအဲ့ဒီမှာရှင်အနန္ဒာဖြေပုံကရာဂကင်းအောင်ဟောပြောတဲ့ဘာသာတရားဒေါသကင်းအောင်ဟောပြောတဲ့ဘာသာတရားမောဟကင်းအောင်ဟောပြောတဲ့ဘာသာတရားရာဂဒေါသမောဟလို့ဆိုတာအကုသိုလ်တွေရဲ့အမြစ်ပဲဆိုလိုတာကတော့မကောင်းတဲ့အကုသိုလ်တရားတွေဖယ်ရှားနိုင်ဖို့ဟောပြောတဲ့ဘာသာတရားကိုမင်းဘယ်လိုထင်တယ်လဲတဲ့ရာဂမဖြစ်ဖို့ဒေါသမဖြစ်ဖို့မောဟမဖြစ်ဖို့ဒီဟောတဲ့ဘာသာတရားဟာမှန်ကောင်းတဲ့ဘာသာတရားလို့ပြောမလားမကောင်းလို့ပြောမလားမင်းရဲ့စိတ်ဆန္ဒထဲမှာစိတ်ထဲမှာဘယ်လိုရှိတော့ဟာရှင်ဘုရားလောဘဒေါသမောဟရာဂဒေါသမောဟကင်းအောင်ဟောတာကောင်းတာပေါ့တဲ့ကောင်းတဲ့ဘာသာတရားပေါ့တဲ့ဒါတစ်ချက်နော်သူ့ဘာသူဖြေပြီးသားဖြစ်သွားတယ်နော်အဲ့ဒီဘာသာတရားကိုအကောင်းလို့ပြောမလားသို့မဟုတ်ဘယ်လိုပြောမလဲတဲ့ပြောတော့ကဲစဉ်းစားကြည့်ပေါ့လေလောဘနဲ့အောင်ဟောတာဒေါသနဲ့အောင်လောဘကြီးအောင်ဟောနေမယ်ဆိုလို့ရှိရင်နော်လောဘဟာကောင်းကျိုးပေးသလားလို့လိုက်ရှာကြည့်လောဘဟာလူတွေမှာမကင်းနိုင်ကြလို့ရှိနေပြီမဲ့ဒီလောဘကပေးတဲ့ဒုက္ခတွေအသေးဆုံးဒုက္ခတွေကဘာလို့ဆိုရင်လောဘရှိရင်တွေ့တာမယ်တွေ့တာလို့ရှိရင်တောကဟုတ်တယ်နော်ဘာလေးပိုင်ကိုပိုင်တဲ့ပစ္စည်းအတွက်တောကလေးဖြစ်တယ်ကိုတန်ရောစင်နဲ့ရှိတဲ့ပုဂ္ဂိုလ်တွေပေါ်မှာတောကကိုမိသားစုပေါ်မှာတောကကိုပိုင်တဲ့ပစ္စည်းပေါ်မှာတောကကဲတစ်ဖက်ကစဉ်းစားကြည့်ကိုနဲ့မသိတဲ့လူအတွက်တောကဖြစ်တာရှိတယ်ကိုမပိုင်တဲ့ပစ္စည်းအတွက်များစိတ်ပူနေသေးလားဘူးဒုမှမပူအေးတောင်မပြတ်ဘူးနော်ကိုမထီအေးတောင်မပြတ်ဘူးအဲ့တော့ပူတယ်ဆိုတာဘယ်သူကြောင့်ပူတာတုံးလို့ဆန်းစစ်ကြည့်လိုက်တဲ့အခါဒီလောဘကြောင့်ပူတာပဲလောဘရှိနေတဲ့နေရာမှာပူတာလောဘမရှိတဲ့နေရာမှာတောကဆိုတာမလာဘူးတဲ့ဟောတတမှုရှိတဲ့နေရာမှာတောကဆိုတာလာတာဆိုအမှန်တမ်းထင်ရှားတယ်ဒါဖြင့်အဲ့ဒီတောကကိုဖြစ်ပေါ်စေတတ်တဲ့လောဘကိုဖယ်ဖို့ဟောတဲ့တရားဟာအမှန်ဟောတာလားအမှားဟောတာလားဆိုဘယ်လိုပြောမလဲ
အမှန်ဟောတာပေါ့အကောင်းလားအဆိုးလားဆိုရင်ဘယ်လိုပြောမလဲကောင်းတယ်လို့ပဲသူတို့ဖြေကြသူကဖြေတယ်ကောင်းတယ်လို့ပဲဖြေဟုတ်တယ်ကဲလောဘတစ်ခုမထိန်နိုင်ပါဘူးတဲ့ခုနကကိုယ်ပစ္စည်းကိုနှမျောကိုယ်ပစ္စည်းကိုတွေ့တာကိုမိသားစုကိုတွေ့တာကိုနဲ့ခင်မင်တဲ့ပုဂ္ဂိုလ်တွေကိုတွေ့တာအပြစ်လားလို့ဆိုလောကဥရိယအပြစ်မဟုတ်ဘူးသို့တော့ဒီလောဘကိုမထိန်ချုပ်ဘူးဆိုတဲ့အခါကျဘာဖြစ်လဲသူများဟာကိုရကျင်လာတာမဖြစ်ဘူးလားသူများပစ္စည်းကိုရကျင်လာတယ်ရကျင်တော့ဘာဖြစ်တော့ဆိုလောကကြီးမှာရာဇဝမှုတွေလောဘအခြေခံပြီးပေါ်လာတဲ့ရာဇဝမှုတွေဘာတွေတုံးဆိုခိုးမှုတိုက်မှုလူရဲမှုမထိန်မှုဆိုတာတွေမပေါ်ဘူးလားဒါလောဘကိုအခြေခံပြီးဖြစ်လာတာတွေလေအဲ့တော့ဒီလောဘကင်းအောင်ဟောတယ်လောဘကိုလျှော့ရမယ်လောဘကိုပယ်ရမယ်ရာဂကိုပယ်ရမယ်ဆိုတဲ့ဘာသာတရားဟာကောင်းတဲ့ဘာသာတရားလားမကောင်းတဲ့ဘာသာတရားလားကိုယ့်ဘာကိုဆုံးဖြတ်ရှင်အနန္ဒာအဲ့လိုမေးတာနော်မေးတော့သူကဆုံးဖြတ်တယ်ဒါလောဘပယ်ဖို့ဟောတဲ့တရားကောင်းတာပေါ့ဗျာတဲ့တပည့်တော်စိတ်ထဲမှာအကောင်းတယ်လို့ပဲထင်ပါတယ်တဲ့ကောင်းတယ်လို့ပဲယူဆအေးကောင်းပြီတဲ့နောက်ဒေါသကင်းမှုဒေါသဆိုတာကောင်းမလားလို့ကဲစဉ်းစားကြည့်လူတွေမှာဒေါသဖြစ်လိုက်တာနဲ့တပြိုင်နက်ဘာဖြစ်လာတော့ဆိုကိုယ့်ရဲ့ငြိမ်းချမ်းတဲ့စိတ်ကလေးဆုံးရှုံးသွားတယ်ဆုံးရှုံးသွားရုံနဲ့မကဘူးလူပါပုံပြက်ပန်းပြက်ဖြစ်သွားဒေါသထွက်လာတဲ့မျက်နှာဟာတင်းသွားနော်မျက်နှာတွေတင်းသွားပြီးတော့နှုတ်သီးကြီးစူးလာကိုယ့်ဟာကိုယ်မှန်နေခြင်းလန့်တော်ပြေးတော့တယ်ဒေါသထွက်နေတဲ့အချိန်မှာဒီခါမှန်လေးနာနာထားစိတ်ဆိုးပြီးဆိုကြည့်ပြအောင်ကြည့်နော်ကြည့်ပြအောင်ကြည့်တရေလားလို့တောင်အောက်မေ့သွားမှာတော့ချာအဲ့တော့ဒေါသဆိုတာသူများကိုမလုံနဲ့အောင်ကိုယ့်ဘဝကိုပုံပြတ်သွားအောင်လှုပ်စိတ်လှုပ်တယ်ဒေါသကိုဒါကြောင့်မို့လို့ဗျာပါဒလို့ဗျာပါဒဆိုတာဟိုပုံပြတ်ပန်းပြတ်ဖြစ်သွားတာကိုဗျာပါဒလို့ပြောတာဗျာပစ္စတိဖောက်ပြန်ခြင်းတို့ရောက်တယ်ဆိုတာပုံပြက်ပန်းပြက်ဖြစ်သွားတာဒေါသဝင်လာရင်လူကပုံပြက်သွားတယ်ခါတိုင်းပြုံးရွှင်နေတဲ့မျက်နှာလေးကနော်ပြုံးရွှင်နေတဲ့မျက်နှာလေးဟာပျက်စီးသွားတယ်တင်းမာတဲ့မျက်နှာစုနှုတ်ခမ်းစုတဲ့မျက်နှာကြီးဖြစ်လာတယ်ဒီလိုဆိုလိုတာပေါ့နော်အဲဒီဒေါသကိုထိရင်ထိမထိန်လို့ရှိရင်ဘာဖြစ်တော့ဆိုရင်ဆဲတော့တာနှုတ်ကဒါနဲ့မကျေနပ်ရင်ရိုက်တယ်နှက်တယ်ဒါနဲ့မကျေနပ်ရင်တတ်တယ်ဖြတ်တယ်နောက်ဆုံးသူများတိုင်ုံနဲ့မကျေနပ်ဘူးဆိုရင်ကိုယ့်ကိုယ်တတ်ပြလိုက်တယ်ဒီကြတော့မှလမ်းဆုံးတော့တာလောင်စရာရှိရင်သူကဆက်လောင်နေမှာပဲအဲ့ဒီဒေါသမျိုးကိုဖယ်ရမယ်လို့ဟောတဲ့တရားဟာမှန်တဲ့တရားလားမမှန်တဲ့တရားလားဘယ်လိုပြောမလဲဆိုတော့မှန်တဲ့တရားပါကောင်းတဲ့တရားပါဟုတ်တာပဲလေလောကမှာဒေါသကိုအခြေပြုပြီးတဲ့ရာဇဝမှုတွေအများကြီးဖြစ်တာပဲပေါ့လူသတ်မှုတွေဖြစ်တယ်ဟောဒေါသကိုအခြေခံတာလေဒေါသကိုအခြေခံပြီးတော့တိုင်းပြည်တွေဟာကြည့်တတ်ကြတယ်ဖြတ်ကြတယ်ဆိုတာတွေဒါမျိုးတွေဖြစ်နေတယ်အဲ့တော့ဒီဒေါသပယ်ဖို့ဟောတဲ့တရားဘယ်မှာမကောင်းပဲဖြစ်မလဲကောင်းတဲ့တရားဖြစ်တော့တာပေါ့ဟောနောက်တစ်ခုမောဟပယ်ဖို့ရဟောတဲ့တရားမောဟဆိုတာအမှန်မသိတာပြောလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုအမှန်မသိဘူးအမှန်မသိတော့ဘာဖြစ်လဲမလှုပ်တဲ့နာကိုလှုပ်တဲ့နယ်လို့တွေးတယ်လှုပ်တဲ့နာကြမလှုပ်တဲ့မှုလို့တွေးတယ်တွေးတော့မလှုပ်တဲ့နာကိုလှုပ်တယ်လှုပ်တဲ့နာကြတော့မလှုပ်ဘူးဆိုတော့ကိုယ့်ကားတွေမဖြစ်ဘူးလားအဲ့ဒါလို့မောဟသမားလှုပ်လိုက်လို့ရှိရင်ကိုယ့်ကားဘယ်အရာမှဟိုကောင်းကျိုးချမ်းသာမရဘဲနဲ့ကိုယ့်ကားဟိုစောက်ထိုးတွေဖြစ်ကုန်တဲ့အခါဒီမောဟအမြဲတမ်းလူတွေရဲ့ဘဝစောက်ထိုးမိုးမျှော်ဖြစ်စေကိုယ့်ကာယတွေဖြစ်စေဒီလိုဖြစ်စေတတ်တဲ့မောဟဖယ်ရှားဖို့ဟောတဲ့တရားဟာတရားကောင်းလားမကောင်းတဲ့တရားလားဘယ်လိုပြောမလဲဆိုကောင်းတဲ့တရားပဲဒီလိုဆိုလိုတာနော်အဲ့တော့လောဘပယ်ဖို့ဟောတဲ့ဘာသာတရားဒေါသကိုပယ်ဖို့ဟောတဲ့ဘာသာတရားမောဟကိုပယ်ဖို့ဟောပြောတဲ့ဘာသာတရားအဲ့တော့မောဟဆိုတာမလုံးတဲ့နာလုံးတယ်ဆိုတာကြည့်အမေဖေကိုပြန်ပြောတဲ့သလားမပြောတဲ့ဘူးလားဆိုတော့ तू မသိဘူးလေမောဟရဲ့လွှမ်းမိုးမှုကြောင့်အမေဖေကိုပြန်ပြောတဲ့နဲ့ထင်ပြီးတော့တခါတည်းပြန်ပြောပြန်အမေဖေဆိုတာမစော်ကားတဲ့မှုဆိုတာမသိသည့်အတွက်ကြောင့်စော်ကားတယ်ဟောကိုယ်ခါတွေအကုန်ဖြစ်တာပဲလေမောဟသမား
အဲ့ဒါကြောင့်မလို့လောဘကိုဖယ်ဖို့ဟောရမယ်ဒေါသကိုဖယ်ဖို့ဟောတယ်မောဟကိုဖယ်ဖို့ဟောတယ်အဲ့ဒီလောဘဒေါသမောဟဖယ်ဖြောက်ရမယ်လို့ဟောတဲ့တရားဟာတက္ခတကောင်းတာဟောတဲ့တရားလားမဟုတ်ဘူးလားလို့ရှင်အနန္ဒာကမေးတဲ့အခါကျတော့သူကဟာကောင်းပါလေဗျာအမတန်မှကောင်းတယ်လောဘကင်းမှုဟောတဲ့တရားဒေါသကင်းမှုဟောတဲ့တရားမောဟကင်းမှုဟောတဲ့တရားဟာကောင်းတဲ့တရားဖြစ်ပါတယ်လို့ဆိုတော့ရှင်အနန္ဒာကပြောတော့ကဲကြည်တဲ့အဖြေကိုမိမမင်းပြောပြီးပြီနော်တဲ့အဖြေကိုမိမမင်းပြောပြီးပြီတဲ့ခေါဏကမေးတဲ့အချိန်ပဲဘယ်ဘာသာတရားဟာအကောင်းဆုံးလဲလို့ဆိုရင်လောဘကင်းအောင်ဟောတဲ့ဘာသာတရားဒေါသကင်းအောင်ဟောတဲ့ဘာသာတရားမောဟကင်းအောင်ဟောတဲ့ဘာသာတရားအကုသိုလ်တွေမလုပ်ဖို့ဟောတဲ့ဘာသာတရားဟာအကောင်းဆုံးဘာသာတရားလို့ကဲမသိရပဲဘူးလားအေးလောကကြီးမှာအကုသိုလ်တရားတွေကင်းအောင်ဟောပြောတဲ့ဘာသာတရားဒီတာနဲ့အကောင်းဆုံးဘာသာတရားဆိုတာသူ့ကိုယ်သူဖြေပြီးသားဖြစ်သွားတယ်နောက်တစ်ခါသူဒုတိယမေခွန်းနဲ့ပတ်သက်ပြီးတော့ဘသူတွေဟာဘာသာတရားအတိုင်းကျင့်ကြံတဲ့ပုဂ္ဂိုလ်တွေလို့ပြောရမလဲလို့ဆိုတဲ့အခါရှင်နန္ဒာမေးတယ်ဒီမေခွန်းနဲ့ပဲသွားတာပဲဒီစံနဲ့ပဲပြောကဲလောဘကင်းအောင်ကျင့်မယ်ရာဂကင်းအောင်ကျင့်မယ်ဒေါသကင်းအောင်ကျင့်မယ်မောဟကင်းအောင်ကျင့်မယ်ဆိုလို့ရှိရင်ကောင်းတဲ့အကျင့်လို့ပြောမလားမကောင်းတဲ့အကျင့်လို့ပြောမလားတဲ့ဘယ်လိုပြောမလို့ဆိုဟာလောဘကင်းအောင်ကျင့်ရင်ကောင်းတာပေါ့ဗျာတဲ့ဒေါသကင်းအောင်ကျင့်ရင်လည်းကောင်းတာပေါ့ဗျာမောဟကင်းအောင်ကျင့်ရင်ကောင်းတာပေါ့ဗျာဘာဖြစ်လို့လဲဆိုလောဘဒေါသမောဟအပြစ်ရှိတဲ့တရားတွေလောဘခုနလောဘရဲ့အပြစ်တွေပြောပြပြီးပြီဒေါသရဲ့အပြစ်တွေလည်းပြောပြပြီးပြီမောဟရဲ့အပြစ်တွေလည်းပြောပြပြီးပြီကိုယ့်ဘာကိုတွေးကြည့်လိုက်လို့ရှိရင်ဒီတဲ့များပြားလာတဲ့အပြစ်တွေနော်လောကလူတွေကတော့လောဘဒေါသမောဟဒါတွေကြောင့်မို့လို့နောင်ဘဝမှာငရဲကြမှာဒီလောက်သာတွေးနေတာဒီဘဝမှာဒုက္ခပေးနေတာတွေကိုမစဉ်းစားမိတတ်ကြဘူးပေါ့မစဉ်းစားမိသည့်အတွက်ကြောင့်နောင်ဘဝငရဲကြီးမှာလောက်သာကြောက်တာဒီဘဝပြဿနာတက်တာတိတ်မကြောက်မကြောက်သည့်အတွက်ကြောင့်ပြဿနာတွေတက်နေတာပေါ့ပြဿနာတွေတက်တယ်အဲ့တော့ဒီလောဘဒေါသမောဟဆိုတာဘလောက်ဆိုးရုံလို့ဆိုလို့ရှိရင်သိရင်တောင်မှလောဘနဲ့သိရင်ပြိတ္တာဖြစ်တယ်ဒေါသနဲ့သိရင်ငရဲကြတယ်မောဟနဲ့သိလို့ရှိရင်တိရစ္ဆာန်ဖြစ်တယ်ဒါရေပုံရစကားကိုပြောပြဟုတ်လဲဟုတ်တယ်ဘာဖြစ်လို့တော့ဆိုရင်အဲ့တော့သိပြီဆိုရင်လောဘနဲ့သိတယ်လူကအိမ်မှာလာပြီးတော့အိမ်ငါရှိတဲ့သူ့ရှိတဲ့ပစ္စည်းကိုတွဲနေလို့ရှိရင်ညကြအိမ်ပေါ်မှာ6လုပ်နေတာအဲ့ဒါပေါ့နော်လူတွေကလည်းပဲအတန်ကြားတိုင်းသူလို့ထင်နေတာငါကလည်းအတန်ကြားနေတာပါပဲအိမ်မြောင်လေးတွေရဲ့အတန်ကြားရင်လည်းဒီဟာကသူနေမှာလို့ဆို6ပြီးတော့ကြံ့ကြံ့ဖန်ဖန်ကြောက်တဲ့လူကလည်းရှိသေးတယ်နော်ကြံ့ကြံ့ဖန်ဖန်ကြောက်တဲ့လူကရှိသေးတယ်ဘုန်းကြီးတို့တခါအေရဝတီတိုင်းကရွာတရွာကကျောင်းတစ်ကျောင်းမှနေတဲ့အချိန်မှန်ကျောင်းလေးမှနေတော့မှန်ကျောင်းလေးမှနေတဲ့အခါကျညကျတော့တကားလာခောက်တာတောက်မှန်တကားညဆိုတော့အတန်လေးကအမတန်မှမြည်တာကိုမှန်တကားလုံးညကျတကားလာခောက်ဆေချောက်တယ်ထင်ပြီးတော့ကြောက်တယ်ခေါင်းမှုတွေခြုံအိတ်တရက်ကျတော့ထောက်ခေါက်ဒီဘယ်သူလဲကြည့်အောင်သွားကြည့်တော့ဘယ်တောက်တဲ့ကပိုးကောင်လေးဖမ်းပြီးတော့ပိုးကောင်ကိုမှန်နဲ့ရိုက်နေတာထောက်ဘယ်တစ်စီမှမဟုတ်ဘူးနောက်တစ်ခါအိမ်ညောင်လေးတွေကလည်းသူတို့လိုက်ပြီးတော့အစာပလာလိုက်ရှာတဲ့အခါမှာအကောင်မလောင်တွေ့ရင်ဖမ်းပြီးတော့သူတို့ကရိုက်တတ်တယ်နော်နှုတ်သီးနဲ့ကြိုက်ထားပြီးတော့အဲ့ဒါရိုက်တဲ့အခါညကျရင်ထောက်နဲ့မြည်တာပဲတကားလာခောက်တယ်လို့ထင်နေတယ်အဲ့တော့အဲ့ဒါမျိုးတွေကအများကြီးရှိတယ်အဲ့ဒါကိုပဲတခါတည်းကြောက်ပြီးတော့ဇောကျွေးတွေပြန်ပြီးတကားမဖုံးမရဲပဲနဲ့ဒုက္ခတွေရောက်တယ်နော်ဒုက္ခတွေရောက်ရှင်းတော့အဲ့လိုကြောက်တာမျိုးတွေရှိသေးတယ်သူများကတုတ်တန်တူတိုင်းဆောက်တည်တဲ့အခါတရားဓမ္မတွေကကြီးညိုတယ်ဩဒီကိုယ်တော်ညမအိပ်ဘူးတုတ်တန်သွားပြီးတော့တရားထုတ်တယ်ဆိုပြီးကြီးညိုလေးစားကြတော့တောထွက်ကိုယ်တော်ကြီးပါသူလည်းလှုပ်ချင်တယ်ပေါ့သူလည်းညဒူရင်ဆောက်တည်ခြင်းတုတ်တန်ဒူရင်ဆောက်တည်မယ်ဆိုပြီးတော့ခက်ကြောက်နဲ့သူကအဲ့ဒီတုတ်တန်နဲ့သွားပြီးတော့ထိုင်နေတာသူထိုင်နေနာညကြတော့
ဘာတွေ့တော့ဆိုခြုံထဲကလှုပ်လှုပ်နေနော်အစာဝါနေတဲ့အတန်တစ်ခုကြားခြုံထဲကမဲမဲကြီးလှုပ်နေတညာလုံးသူကလက်အုပ်လေးချီပြီးတော့ဣတိပိသောတွေရွတ်နေနော်ကြောက်လို့သူ့ကိုလာစားမှတရေကြီးကခြုံထဲကထွက်လာပြီးတော့သူ့စိတ်ထဲမှာအဲ့လိုထင်းနေဟိုကလည်းတညာလုံးလှုပ်နေအဲ့ခြုံထဲကမိုးတန်လင်းရောအဲ့လှုပ်နေအဲ့တိုင်းပဲအတန်ကလည်းကြားနေတာဂျိုးနဲ့ဝါနေတဲ့အတန်ကကြားတော့မကုံသေးလို့ငါမစားသေးတာနေမှာလို့အောင်းမိတ်မနဲ့လင်းတော့ရွာထဲမှာလွတ်ထားတဲ့နွားအိုကြီးကခြုံထဲမှာစမြုပ်ပြန်နေတာကိုအဲ့ဒီကြတော့မှတညာလုံးငါဒုက္ခပေးရမလားလို့ဆိုတစ်ကိုင်းချိုးပြီးတော့လိုက်ရိုက်တဲ့နော်ဒါကပါဠိစာပေထဲမှာမှတ်ထားတဲ့ဗမာပြည်ကပုံပြင်မဟုတ်ပါဘူးအိန္ဒိယတို့ဒီဟိုတို့ကပုံပြင်ပါဒါလည်းဒါမျိုးတကယ်ရှိနိုင်သေးတာနော်တကယ်ရှိတတ်တယ်အဲ့တော့လောကမှာဒီလိုပဲလောဘနဲ့သေလို့ရှိရင်ပြိတ္တာဖြစ်တတ်တယ်တဲ့ဒေါသနဲ့သေလို့ရှိရင်ငရဲချတတ်တယ်မောဟနဲ့သေလို့ရှိရင်တိရစ္ဆာန်ဖြစ်တတ်တယ်ဒါလောဘဒေါသမောဟရဲ့အပြစ်ကိုဆင်ញင်စဉ်းစားလို့ရတာပြောပြတာနော်အေးဒါကြောင့်မို့လို့လောဘပယ်ဖို့ကျင့်မယ်ဒေါသပယ်ဖို့ကျင့်မယ်ဆိုတဲ့အဲ့ဒီမောဟပယ်ဖို့ကျင့်တယ်ဆိုတဲ့ပုဂ္ဂိုလ်တွေဟာမှန်ကန်တဲ့အကျင့်ကိုကျင့်တယ်ဘာသာတရားကိုကောင်းကောင်းကျင့်တယ်လို့ဒီလိုပြောတာအကောင်းဆုံးဘာသာတရားကအကောင်းဆုံးအကျင့်ဆိုတာဘာလဲလို့မေးရင်လောဘကုံအောင်ကျင့်တာအကောင်းဆုံးအကျင့်ဒေါသကုံအောင်ကျင့်တာအကောင်းဆုံးအကျင့်မောဟကုံတာကျင့်တာအကောင်းဆုံးအကျင့်အဲ့တော့လောကမှာအမှန်တမ်းဒီမှန်ကန်မှတ်သားဖို့အလွန်ကောင်းတာကိုကျင့်တဲ့တရားဟာလောဘကုံမှုဟုတ်ကဲ့လားဒေါသကုံမှုဟုတ်ကဲ့လားမောဟကုံမှုဟုတ်ကဲ့လားအကုသိုလ်တွေကိုကုံသွားအောင်လုံးနိုင်တဲ့စွမ်းရည်တတ္တိရှိရလားဆိုတဲ့အပေါ်မှာမူတည်ပြီးတော့တရားမှန်ကိုဆုံးဖြတ်ကြရတယ်ပေါ့တရားကျင့်ပြီးတော့လောဘတွေများလာမယ်ဒေါသတွေများလာမယ်မောဟတွေများလာမယ်ဆိုမဟုတ်သေးဘူးတရားနော်မှန်ကန်မှုလို့ဆိုတာဒါနဲ့ပဲတိုင်ရဒီစံနဲ့ပဲတိုင်ရဟောရှင်အနန္ဒာကနေပြီးတော့မေးတယ်လောဘကုံအောင်ကျင့်ဒေါသကုံအောင်ကျင့်မောဟကုံအောင်ကျင့်တဲ့ပုဂ္ဂိုလ်တွေကအကျင့်မှန်တယ်လို့ပြောရမလားမဟုတ်ဘူးလို့ပြောရမလားဆိုမှန်တယ်လို့ပြောရပါတယ်ဗျာဆိုအေးဒီမေးခွန်းလည်းမင်းဖြေပြီးပြီတဲ့မင်းကိုယ်တိုင်ဖြေပြီးသားဖြစ်သွားပြီတဲ့ဘယ်ဟာမှန်ကန်တဲ့အကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်တွေကဘာတူလဲဆိုတာမဲ့ပါမင်းဖြေပြီးပြီတဲ့ဒါဖြင့်နောက်ဆုံးကမေးခွန်းလေးသူကတက်ဘယ်ပုဂ္ဂိုလ်တွေဟာဒီဘာသာတရားလုပ်ငန်းကိုအပြီးသတ်လုပ်ပြီးသူလို့ပြောနိုင်တယ်လေနော်ပြည့်စုံကျင့်ကြံကြိုးကိုအထုတ်ပြီးသူလို့ပြောနိုင်တယ်လေဆိုရှင်အနန္ဒာအဖြစ်ငါပြောမယ်တဲ့မင်းဘယ်လိုအောင်းမိတ်လဲလူတရားဟာလောဘကုံမှုချစ်တဲ့အခါမှာအဲ့ဒီလောဘဟာလုံးဝလက်ချံမရှိအောင်ကုံသွားတယ်ထပင်ကြီးကိုလေစစ်ကဖြတ်လိုက်တဲ့အခါထန်းကုတ်တူကြီးဟာဘယ်တော့မှအတက်မထွက်တယ်လို့ပဲသူ့မှာလောဘဆိုတာ positive ကနေ negative ဖြစ်သွားတယ်ဘယ်တော့မှလောဘဟာပြန်မပေါ်လာတော့ဘူးဘယ်လိုအာယုန်နေနဲ့တွေ့လောဘဘယ်တော့မှမပေါ်လာတော့ဘူးဆိုတဲ့အနေအထားမျိုးရောက်အောင်အာယတိန်အနုပါဒထံအနဘာဝံကတာဆိုဘယ်တော့မှပြန်မဖြစ်အောင်လုံးဝဖယ်ရှားပြီးတဲ့ပုဂ္ဂိုလ်နောက်ဒေါသတွေဘယ်တော့မှပြန်မပေါ်အောင်လုံးဝဖယ်ရှားပြီးဖြစ်တဲ့ပုဂ္ဂိုလ်မောဟတရားတွေဘယ်တော့မှပြန်မပေါ်အောင်ဖယ်ရှားပြီးတဲ့ပုဂ္ဂိုလ်တွေဟာအပြည့်စုံအောင်လုပ်ပြီးသားကျင့်ပြီးသားပုဂ္ဂိုလ်လို့ပြောမလားမဟုတ်ဘူးလို့ပြောမလားလို့ဒီလိုမေးလိုက်တဲ့အခါကျတော့အရှင်ဘုရားတဲ့လောဘဒေါသမောဟလုံးဝပြန်မပေါ်အောင်ကျင့်ပြီးသားပုဂ္ဂိုလ်တွေဟာဒါတကယ်ကိုပြည့်စုံအောင်ကျင့်တဲ့ပုဂ္ဂိုလ်တွေလို့ပဲဒီလိုပြောရမှာပါလို့ဆိုတော့ရှင်အနန္ဒာကဲမင်းဒီတတိယမေခွန်းလဲမိဘမင်းဖြည့်ပြီးသွားပြီတဲ့သူမေးလိုက်တဲ့မေခွန်း၃ခုစလုံးဟာသူ့ဘာသူအဖြေထုတ်လိုက်တဲ့သဘောဖြစ်တော့အဲ့ဒီမှာရှင်အနန္ဒာကိုသူကဝမ်းမြောက်ဝမ်းသာပြောတယ်ဩရှင်ဘုရားကောင်းလိုက်တာအရှင်ဘုရားဖြေဆိုပုံလေးကအင်မတန်မှကောင်းတယ်ကိုယ်တရားကိုယ်ဘာသာကိုလည်းပဲချီးမြှောက်ပြီးတော့မပြောဘူးကိုယ်ဘာသာကိုလည်းမချီးမွမ်းဘူးသူများဘာသာတရားကိုလည်းမရှုံချဘူးနော်အမှန်ကန်တရားလမ်းကြောင်းကအရှင်ဘုရားရှင်းပြပေးပါတယ်ရှင်းပြပါပြီတဲ့အဲ့တော့တပည့်တော်ကအရှင်ဘုရားကိုအခုလို့သိမှတ်ပြုပါတယ်အရှင်ဘုရားတို့ဘာသာတရားဟာအကောင်းဆုံးဘာသာတရားဖြစ်ပါတယ်ဘာဖြစ်လို့တော့အရှင်ဘုရားတို့သည်လောဘ
ရာဂကိုပယ်ဖို့ဒေါသကိုပယ်ဖို့မောဟကိုပယ်ဖို့ဟောပြောနေကြတာဖြစ်သောကြောင့်အရှင်ဘုရားတို့ရဲ့ဟောပြောချက်ဟာအကောင်းဆုံးဟောပြောချက်အရှင်ဘုရားတို့ရဲ့ဘာသာတရားဟာအကောင်းဆုံးဘာသာတရားဖြစ်ပါတယ်အရှင်ဘုရားတို့ဟာလောဘကင်းအောင်ဒေါသကင်းအောင်မောဟကင်းအောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေဖြစ်သောကြောင့်အကောင်းဆုံးဘာသာတရားကိုလိုက်နာကျင့်သုံးသူတွေလို့တပည့်တော်ယုံကြည်ပါတယ်အရှင်ဘုရားတို့တဏ္ဍာမှာလောဘဒေါသမောဟဆိုတာနောက်တစ်ဖန်ပြန်မဖြစ်တော့အောင်ဖယ်ရှားပြီးဖြစ်လို့အရှင်ဘုရားတို့ဟာလှုပ်တဲ့လှုပ်လိုက်တာပြီးပြီးဆုံးလှုပ်ထားတဲ့ပုဂ္ဂိုလ်တွေလို့တပည့်တော်ယုံကြည်ပါတယ်လို့လျှောက်ထားပြီးတဲ့အခါမှာသူကအာဇီဝကဘာသာကနေပြီးတော့ဗုဒ္ဓဘာသာအဖြစ်ကူးပြောင်းခံယူသွားတယ်ဆိုတာဒီသုတ်တံမှာမှတ်တမ်းတင်ထားတာဖြစ်ပါတယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿတို့ဘယ်ဘာသာတရားအကောင်းဆုံးလဲအကောင်းဆုံးဘာသာတရားကိုဘယ်စံနဲ့ရွေးရမလဲလို့ဆိုလို့ရှိရင်လူတွေရဲ့စိတ်ထဲမှာရှိတဲ့အကုသိုလ်လို့ခေါ်တဲ့စိတ်ရဲ့အညစ်အကြေးတွေအဲ့ဒီအညစ်အကြေးတွေဖယ်ရှားတဲ့ဘာသာတရားမှန်တယ်များဘယ်ဘာသာဖြစ်ဖြစ်ကောင်းတယ်လို့ပဲပြောအောင်ဒီလိုဆိုလိုတာဟုတ်ကဲ့လားဘယ်ဘာသာပဲဖြစ်ဖြစ်ကောင်းတယ်လို့ပဲပြောအောင်နာမည်တက်เสียမလို့ဘယ်ဘာသာဖြစ်ဖြစ်ကောင်းတယ်လောဘကင်းအောင်ဒေါသကင်းအောင်မောဟကင်းမှုဟောထားတဲ့ဘာသာတရားမှန်တယ်များကောင်းတဲ့ဘာသာတရားလောဘကင်းအောင်ဒေါသကင်းအောင်ကျင့်နေတာမှန်တယ်များမှန်ကန်တဲ့အကျင့်လောဘကိုလုံးဝချုပ်ငိမ့်အောင်ပြုလုပ်တဲ့ပုဂ္ဂိုလ်ဒေါသတွေလုံးဝချုပ်ငိမ့်အောင်မောဟတွေလုံးဝချုပ်ငိမ့်အောင်ကျင့်ကြံကြိုးကုပ်အထုတ်တဲ့ပုဂ္ဂိုလ်တွေရဲ့လှုပ်ရပြီးပြီးဆုံးတဲ့လှုပ်ရလို့ပြီးပြီးဆုံးအောင်ဘာသာတရားကိုအထုတ်ပြီးတဲ့ပုဂ္ဂိုလ်တွေလို့ဒီလိုမှတ်သားရမှာဖြစ်တယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿတို့မိမိတို့တဏ္ဍာမှာအရေးကြီးဆုံးကတော့လောဘဒေါသမောဟလို့ဆိုတဲ့အကုသိုလ်တရားတွေအဲ့ဒီလောဘဒေါသမောဟတို့နဲ့ဆက်နွယ်ပြီးတော့ဖြစ်လာတဲ့ဉာဏ်နဲ့မာနတွေအိတ်တာတွေမစ္စရိယတွေအစရှိတဲ့အကုသိုလ်တရားတွေကင်းအောင်တို့တွေကျင့်ကြံကြိုးကုပ်အားထုတ်ကြမှာဖြစ်တယ်လို့ကိုယ်စီသဘောကျပြီးတော့ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းကဲမေတ္တာပို့ရအောင်တတ္တဝါများစွာသေရန်กว่าချမ်းသာကြပါစေတတ္တဝါများစွာသေရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသုံးငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒဖြစ်ပါစေသက်ရှိချမ်းသာစိတ်ချမ်းသာလူရဆန္ဒဖြစ်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရာတိတဝေတံဘဝယန္တုဒုက္ခန္တကမေတ္တာပုံနေတုသင်္ကမစုပေါင်းပို့အပ်မေတ္တာတဟုရောင်ယူပါဝင်ငွေလာမင်းနှင့်ရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့်တဝေတံကျွမ်းမဲ့ဥသုံးလုံးစုံများစွာတတ္တဝါတို့ဤမနောတရာတိမြင်မြဖြူစင်အေးကြည်လင်းသည့်ရေစင်ပြည့်တင်းစိတ်နှလုံးတည်ဟုသောရေအိုင်ကြီးအတွင်၌ဒုက္ခပင်သာစင်ထာဝရအေမြကြည်သာတာယာပွင့်လန်းချမ်းသာဒုက္ခတည်ဟုသောကုမုဒ္ဒရာကြာပန်တို့သည်ဖုံလန္တဝန္တာရှင်မျိုးဝမုံလူလျက်ကြည်နုဝဲကြုံဖူးပွင့်ကြကုန်သည်ဖြစ်၍ဒုက္ခနဂလေးအောင်လေးတဲ့ရောရှက်ပင်ပြန့်ပိတိတိဟုသောယနန်းတို့သည်ဘဝယန္တုကောင်းစွာမဲ့သွေးကြိုင်လန့်၍နေကြပါစေကုန်တည်း